ရန်ကုန်ကမီဂါစီတီအဖြစ်ဂျပန်နိုင်ငံကဂျိုက်ကာအဖွဲ့ရဲ့ကူညီမှုနဲ့ရေးဆွဲခဲ့တဲ့ရန်ကုန်2035နှစ်ရှိစီမံကိန်းကိုအပြီးသက်ရေးဆွဲနိုင်ခဲ့ပါပြီ။နှစ်ဆယ်ကြာမြင့်တဲ့ဒီမတ်စတာပလန်ဟာအမေရိကန်ဒေါ်လာ25ဘီလီယံကုန်ကျမှာမို့လက်တွေ့မှာတကယ်ပဲဖြစ်နိုင်ပါမလား။ဂျပန်နိုင်ငံကပညာရှင်တွေနဲ့ရေးဆွဲထားတဲ့ရန်ကုန်မီဂါစီတီ2035စီမံကိန်းကိုအကောင့်ထည
The governments usually should borrow the money from the market. But how can they do it? One way is the government issued bond. Typically, governments issue the government's bonds, and the investors who are interested in investing such a kind of project will make investment, and the government can earn some money. Second approach is loan. Government borrows the money from sometimes international banks or sometimes international donors like JICA. Yangon Mega City ha မြန်မာ နိုင်ငံရဲ့ အခြေခံ အဆောက်အအုံကို တိစောက်ရမှာ ဖြစ်တာကြောင့် နှစ်ပေါင်းများစွာ အကောင့်တွေ ဖော်ရတာဖြစ်ပြီး မြန်မာ ပြည်သူတွေ ယုံကြည် ထောက်ခံမှု ရရှိအောင်လဲ မြန်မာ အစိုးရ အနေနဲ့ မဟာဗျူဟာတွေ ပြောင်းလဲရမယ်လို့ ဆိုပါတယ် ဂျပန် နိုင်ငံက ပူးပေါင်းဆောင်ရွက်ရေး အေဂျင်စီ JICA အဖွဲ့ရဲ့ ကွင်းစင်းလေ့လာပြီး ရေးဆွဲထားတဲ့ ရန်ကုန် မြို့တော်ရဲ့ Master Plan နောက်ဆုံးဆင့်ရှင်းလင်းပွဲကို မေလ 12 ရက်နေ့က Asia Plaza Hotel မှာ ကျင်းပခဲ့ပြီး ရန်ကုန် စီပင် ရန်ကုန် တိုင်း အစိုးရ တာဝန် ရှိသူတွေ တက်ရောက်ခဲ့ပါတယ် Yangon Muro Nishi Simangingo, Yangon Dai Suyane, Jaikaru, Pubambi, Comedy Puedi, Yeswege, Apsipare. Gasi, the Tencho Labi, Muni Pizuri, Sika Memujao, Te Ubusong Yima, Pietanari, Shini Delu, Yangon Dai Lambas, Dui, Dudia Winjiga, Piosuare. Enjoy that, Yeni, Pinsure, Suraga, who I model and see a good by Yangon Dai to my Tencho, the Yesika Malina Jare, model in the joy. အဲ့ဒီဟာတွေကြောင့်ဒါဒီမတ်စတာပလန်နဲ့ဂျက်ကားနဲ့ရေးဆွဲပြီးတော့ဒီလုံငန်းအောင်လုပ်ရမယ်တာဖြစ်တယ်။ဒါဒီအကြောင်းတရားတွေကြောင့်ဒီကြောင့်တွေဆိုတယ်။2025ကနေ2026အထိပထမအဆင့်2025ကနေ2023အထိဒုတိယအဆင့်ရန်ကုန်မြို့ရဲ့အခြေခံအဆောက်အအုံလမ်းပန်းဆက်သွယ်ရေးဆက်သွယ်ရေးအိမ်ချမ်းမြေနဲ့ကုသရေးရောင်းဝယ်ရေးမြို့ပြဆန္ဒရေးရေပေးဝေရေးနဲ့လျှက်စစ်မီးစတဲ့ကဏ္ဍအဆ